အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့2020ခုနှစ်အနေနဲ့ပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့နေ့ပြပသွားခြင်းတဲ့အကြောင်းလေးကတော့ကျွန်တော်တို့အခု Facebook တွေကတုံးလို့မရတော့ပါဘူး Facebook ကိုကျွန်တော်တို့ရှာရီခစ်တာပိတ်ထားခံရပါတယ်ဒီလိုအချိန်မှာကျွန်တော်တို့နေနဲ့ Facebook ကိုဘယ်လိုအသုံးပြုသွားမလဲကျွန်တော်တို့ Google အသုံးပြုရမှာလဲဆိုတာကိုပြောသွားပေးပါဖြစ်ပါတယ်ကျွန်တော်တို့ဒီနီလန်ကနိုင်ငံတကာမှာ Facebook အပိတ်ခံရတော့ကပြုလုပ်တဲ့နီလန်ပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ရဲ့ Facebook account တွေကို VPN ကျော်ပြီးတော့အသုံးပြုတဲ့နီလန်ပဲဖြစ်ပါတယ်ဒီလိုအသုံးပြုရှင်ရရင်ကျွန်တော်တို့ရဲ့ဒီလိုနိုင်ငံတကာကပိတ်ထားရတဲ့ဖြစ်ဖြစ်မြန်မာနိုင်ငံကပိတ်ထားရတဲ့ဖြစ်ဖြစ်ကျွန်တော်တို့ဒီလို application တွေကိုပိတ်ထားတဲ့ application တွေကိုအသုံးပြုလို့ရမှာဖြစ်ပါတယ်ကျွန်တော်တို့ application ပေါ VPN ကျော်တဲ့ ကျွန်တော်ဒီများစွာတဲ့ကမှာဒီလိုအသုံးပြုလို့အကောင်းဆုံးပေါ့နော် free လေးရမှာပေါ့နော်ကျွန်တော်တို့အလကားလဲ download လုပ်လို့ရမယ် application တခုကိုပြပြတော့ပြင်မှာဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ play store တွေကိုရင်ခွင်လိုက်မယ်နော်ကျွန်တော်ဒီ application လေးပဲဖြစ်ပါတယ် ဖုန်းနောက်ဝန်းနဲ့ပေါ့နော်ဖုန်းလိုင်းနဲ့သူကကိုက်ညီဆုံးဖြစ်မဲ့ဒီနိုင်ငံကိုတခါတည်းရွှေပြီးတာဖြစ်ပါတယ်ဘယ်နိုင်ငံကကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့ဖုန်းနဲ့ကျွန်တော်တို့ရဲ့အင်တာနက်လိုင်းနဲ့ကိုက်ညီမလဲဆိုတော့ကိုရွှေပြီးတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့လိုက်ပြီးတော့ဘယ်နိုင်ငံဆိုပြီးတော့ရှာနေစရာမလိုတော့ပါဘူးချက်ချင်းပဲအသုံးပြုလို့ရပါတယ်
နေလာမယ်ကျွန်တော်တို့တန်းပြီးတော့သူဟိုဒီကျွန်တော်ရဲ့ line နဲ့ကိုင်းမယ်ပေါ့နော်နိုင်ငံတော်တခါတည်းရွေးပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဘာလို့လုပ်ဆရာမလိုပါဘူးဒီ start ကိုနှိပ်လိုက်ပါ start ကိုနှိပ်လိုက်ပါ start ကိုနှိပ်လိုက်သူအောက်မှာဒီမှာ run နေပေါ့နော်သူ server ရှာနေဖြစ်ပါတယ်ဘယ်နိုင်ငံအကိုင်းကြီးတုံးလဲဆိုတော့ရှာနေပါပြီပြီးတော့ကျွန်တော်တို့ဒီလို website တခုတည်းဝင်သွားလိုက်ပါလိမ့်မယ်ကျွန်တော်တို့ခဏဆောက်လိုက်ပါကျွန်တော်တို့ကတော့ဒါဆိုရင် PY ဖြစ်ပါတယ်ဒီအောင်မှာ stop လို့ပေါ်လာရင်တော့ PY ပြီအပေါ်ဆုံးမှာကျွန်တော်တို့ဒီ notification ဘက်မှာပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီမှာ P ဆိုတဲ့ဟာလေးပေါ်နေဖြစ်ပါတယ်ဘေးနားမှာကျတော့ညာဘက်ကျောင်းမှာကျတော့ top ပုံစံလေးနဲ့ဖြစ်နေပါပြီဒါဆိုရင်တော့ကျွန်တော်တို့ရဲ့ကျွန်တော်တို့ VPN ခံတာပြီးဆုံးသွားပါပြီလော်လော်လေးပါပဲဘာလို့ဆံမလို့ပါဘူးဒါလေးကိုဖွင့်ပြီးတော့ start ဆိုတော့နှိပ်လိုက်အောင်ပဲ PY ရင်ကျွန်တော်တို့ရဲ့ကိုက်ညီမဲ့နိုင်ငံပေါ့နော်နိုင်ငံဘယ်နိုင်ငံလဲဆိုတာကိုကျွန်တော်တို့ကြည့်လို့ရပါတယ်အဲ့ဒါကိုကျွန်တော်တို့ဘယ်လိုကြည့်မလဲဆိုတော့မကျွန်တော်တို့ slash server ဒီမှာเนาะ slash server လို့ origin ဆိုတာကိုရှိပါတယ်အဲ့ကောင်လေးကိုထောက်ကြည့်လိုက်ပါကျွန်တော်ဒီမှာအပေါ်ဆုံးမှာကျွန်တော်ကိုက်ညီမဲ့နိုင်ငံကိုရွှေ့ပေးထားတာဖြစ်ပါတယ်အောက်မှာတခြားနိုင်ငံတွေလည်းရှိသေးတယ်ဒါကသူ့အတူအလိုတရားရွှေ့မှာဖြစ်ပါတယ်ဒါကကျွန်တော်တို့ကိုက်ညီနိုင်ငံကိုရွှေ့ပေးထားတာဖြစ်ပါတယ်နော်ကျွန်တော်ကတော့မက္ဆီကိုနဲ့ကိုက်ညီလို့မက္ဆီကိုကိုသူကရွှေ့ပေးထားတာဖြစ်ပါတယ်တင်းတို့အနေနဲ့လည်းဘာမှလို့ဆရာမလို့ပါဘူးဒါကြောင့်မလို့ကျွန်တော်ကတော့ဒီ site phone ဆိုတဲ့ application လေးကိုလုံးဝ highly recommend ပေးပါတယ်ဒါကြောင့်မလို့အသုံးပြုစေချင်ပါတယ်အသုံးပြုကြပါအားလုံးပဲကျွန်တော်တို့ဒီ Facebook ကိုအသုံးပြုပြီးတော့အားလုံးပဲအသိပေးကြပါစေခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်Facebook ရတကယ်လို့နီးပညာနဲ့ဆိုင်တဲ့ဗဟုသတွေကိုစိတ်ဝင်စားတဲ့လူတွေရောဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးတော့အားပေးခဲ့ပါဦးခင်ဗျာကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးတော့အားပေးခဲ့အောင်လည်းနောက်ထပ်တင်မယ်နီးပညာနဲ့ဆိုင်တဲ့ video ပေါင်းများစွာကိုလေ့လာလို့ရပြီဖြစ်ပါတယ်ဒါဆိုရင်တော့နောက်ထပ် video မှာဆက်လက်တွေ့ဆုံကြပါမယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်